Ravigo မှာဗီတာမင်နဲ့သတ္ထုဓာတ်16မျိုး ginseng, ဂျင်းစင် Royal Jelly ကိုပေါင်းစပ်ပါဝင်တာ။နှိမ့်ချိုက်စွာအိပ်ပျော်စေပြီးအာရုံပြည့်နှင့်နိုးထလာစေမှာပါ။နေ့သစ်တိုင်းအတွက် Ready ပဲနော်။နှိမ့်ချိုက်စွာအိပ်ပျော်ပြီးအာရုံပြည့်နှင့်နိုးထဖို့ Ravigo နဲ့အားပြည့်စုံ။မင်္ဂလာပါရှင်။နေ့စဉ်တင်ဆက်ပေးနေတဲ့ Facebook တစ်ခွင့်အစီအစဉ်ကနေပြီးကြိုဆိုလိုက်ပါတယ်။ဒီအစီအစဉ်ကဆိုရင်တော့လူမှုကွန်ရက်စာမျက်နှာထပ်မလူပြောများခဲ့တဲ့အကြောင်းအရာတွေကိုရွေးချယ်စုစည်းတင်ဆက်ပေးနေတာပါ။ပထမဆုံးအစီအစဉ်တစ်ခုအနေနဲ့ကတော့ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတွေသိရှိသင့်တဲ့အချက်တစ်ခုကိုဝေမျှပေးခြင်းပါတယ်။ဒါကတော့ဒီလက်ရှိထိုင်းနိုင်ငံမှာမြန်မာနိုင်ငံသားတွေအနေနဲ့ COVID ရောဂါဖြစ်ပွားမှုများပြားနေတာဖြစ်ပါတယ်။ဒီလိုမျိုးဖြစ်ပွားနေရတဲ့ပတ်သက်ပြီးတော့ဒီအတွေ့များတဲ့နေရာဖြစ်တဲ့ Smoke Concrete မဟာချိုင်ဖီလာဆေးမှာဒီမြန်မာနိုင်ငံသားတွေကိုစေစစ်မှုခံယူစေတယ်လို့သိရပါဗျ။အဲ့လိုစေစစ်မှုခံယူစေရမှာဒီထိုင်းပြည်ကနေလှူဒန်းထားတဲ့ COVID ရောဂါစစ်ဓာတ်ခွဲကန်းမော်တော်ယာဉ်အားဝမ်လန်စုဝရဏလန်ဖုံးကြီးကျောင်းမှာ COVID ရောဂါစစ်ဆေးပေးနေတယ်လို့လည်းသိရပါဗျ။လက်ရှိမှာမြန်မာနိုင်ငံသားတွေအနေနဲ့ဒီထိုင်းနိုင်ငံကနေပြီးတော့အသိပေးထားတဲ့ညွှန်ကြားချက်တွေထိုင်းနိုင်ငံရဲတပ်ဖွဲ့နဲ့တာဝန်ရှိသူတွေကနေပြီးတော့မြစ်တာရက်ခံထားတဲ့အချက်ဖြစ်တဲ့စာရွက်စာတမ်းအထောက်အထားရှိသူများသာမကမရှိသူတွေလည်းကိုဗစ်ရောဂါစစ်ဆေးမှုကိုခံယူဖို့တိုက်တွန်းထားတဲ့အချက်ကိုသတိထားပြီးတော့တကယ်ကိုဗစ်ရောဂါကိုသွားရောက်ပြီးတော့စစ်ဆေးသင့်တယ်ဆိုပြီးတော့ပြောကြားထားတာဖြစ်ပါတယ်အခုလိုမျိုးကိုဗစ်ရောဂါစစ်ဆေးနေတာဟာထိုင်းရဲ့တပ်ဖွဲ့နဲ့တာဝန်ရှိသူတွေကနေလူစရင်းကောက်ယူနေမှုဟာဖမ်းဆီးထိန်းသိမ်းဖို့မဟုတ်ပဲကိုဗစ်ရောဂါကိုကာကွယ်နိုင်ဖို့အတွက်ဆောင်ရွက်နေခြင်းသာဖြစ်ပါတယ်။စာရွက်စာတမ်းအထောက်အထားမပြည့်စုံသူတွေဟာလည်းကိုဗစ်ရောဂါတားဆီးကာကွယ်မှုလုပ်ငန်းတွေကိုဆောင်ရွက်ပြီးတဲ့နောက်မြန်မာထိုင်းနှစ်ဖက်ညှိနှိုင်းဆောင်ရွက်သွားမှာဖြစ်တယ်ဆိုပြီးတော့လည်းအသိပေးထားတာကိုမြင်တွေ့ရပါတယ်။မြန်မာနိုင်ငံသားတွေအနေနဲ့ကိုလုတ်ကင်နေရာအလိုက်ကိုတာဝန်ခံကိုယ်စားလှယ်တွေရွေးချယ်သတ်မှတ်ပြီးကိုယ်စားလှယ်စည်ရင်းကိုမြန်မာတန်ရုံအလုတ်သမားတန်ရာရှိရုံကိုဆက်သွယ်အကြောင်းကြားဖို့မှာကြားပြီးတော့လိုအပ်ချက်တွေရှိလာပါကကိုယ်စားလှယ်တွေကနေဆက်သွယ်ပြီးတော့တန်မှုကြီးအလုတ်သမားတန်ရာရှိနဲ့နေမြေခံရဲစခန်းမှုတို့ရဲ့တယ်လီဖုန်းတွေကိုဆက်သွယ်လို့ရပါတယ်ဆိုပြီးတော့ဒီမြန်မာတန်ရုံဘန်ကောက်ကနေပြီးတော့တင်ထားတဲ့ post မှာမြင်တွေ့ရပါတယ်ဒီ post အကြောင်းအရာကတော့ထိုင်းနိုင်ငံကိုရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေအနေနဲ့လက်ရှိမှာကိုဗစ်ရောဂါရှိမရှိကိုထိုင်းမှာစစ်ဆေးပေးလျက်ရှိနေပါတယ်ဒီလိုစစ်ဆေးရတဲ့ပတ်သက်ပြီးတော့ကိုယ်မှာအထောက်အထားရှိသည်ဖြစ်စေမရှိသည်ဖြစ်စေကျန်းမာရေးအရာသွားရောက်ပြီးတော့စစ်ဆေးမှုခံယူပါဆိုပြီးတော့တိုက်တွန်းထားတာပါနောက်ထပ်ကတော့ဟာသဗီဒီယိုဖိုင်လေးတစ်ခုကိုတင်ဆက်ပေးခြင်းပါတယ်ဒါကတော့ချမ်းမြေရဲနိုင်ဆိုတဲ့အကောင့်ပိုင်ရှင်တဦးကနေပြီးတော့ group တစ်ခုထဲမှာတင်ထားတာလည်းဖြစ်ပါတယ် TikTok ဗီဒီယိုဖိုင်တစ်ခုပါဒီဗီဒီယိုထဲမှာဆိုရင်တော့နှစ်ချက်ကြိုးလှုပ်ရှားနေတာဟာဒါပြည်အလောကကနေပြီးတော့ဆက်သွယ်နေတာပါဆိုပြီးတော့ဟာတာအနေနဲ့ရိုက်ကူးထားတာကိုမြင်တွေ့ရမှာပါဒါပေမဲ့ဒီထဲမှာဆိုရင်တော့ဒီနှစ်ချက်ကျိုးကိုဆွဲလှုပ်နေတဲ့အချီကျိုးအဖြူကိုမြင်ပြီးတော့ဒီ Facebook အသုံးပြုသူတွေကအချီကျိုးကြီးမြင်နေရပါတယ်အစားရှိသဖြင့်အမှတ်ချက်ပြုထားတာကိုလည်းစိတ်ဝင်စားပွဲတွေ့မြင်ရမှာဖြစ်ပါတယ်ဒါကျွန်တော်တို့မြင်အောင်လို့လည်းလှုပ်ပြပါပို့လှုပ်ပြရပါပို့လှုပ်ပြမှာကျွန်တော်တို့ကယုံကြည်ပြီးတော့သတင်းကျိုးလာပြီးတော့နှစ်ရက်သုံးရက်မှာကုသိုလ်ပြင်နိုင်ငံကူညီအသင်းအားဥဆောင်ပြီးလုပ်မယ်ဩလဲသွားပါပြီဒီဗီဒီယိုဖိုင်အောင်ဆိုရင်တော့လက်ရှိမှာလူ400ကျော်ကနေတော့ပြန်လည်မျှဝေထားတာကိုလည်းမြင်တွေ့ရအောင်ပါပါဒီကနေ့တော့ Facebook တစ်ခွင့်အစီအစဉ်ကတော့တလောက်ပါပဲကြည့်ရှုအားပေးမှုကိုကျေးဇူးအထူးပဲတင်ရှိပါရှင် Ravigo မှာဗီတာမင်နဲ့သတ္တုဓာတ်16မျိုး ginseng, Royal Jelly တို့ပေါင်းစပ်ပါဝင်တာကြောင့်နှိမ့်ချိုက်စွာအိပ်ပျော်စေပြီးအာရုံပြည့်နှင့်နိုးထလာစေမှာပါနေ့သစ်တိုင်းအတွက် Ready ပဲနော်နှိမ့်ချိုက်စွာအိပ်ပျော်ပြီးအာရုံပြည့်နှင့်နိုးထဖို့ Ravigo နဲ့အားပြည့်စုံ